ားမှာကျွန်တော်လောက်ွက်များတယ်ဆိုတာဒရိုက်တာပေါ့ခုပြင်းဒီဟာကျွန်တော်ကိုသူကားတွေတော်တော်များများကျွန်တော်6ခိုင်းတာများတယ်သူကဒါပေါ့ဒရိုက်တာတယောက်အမြင်မှာကျွန်တော်ကဒါနဲ့ live ဖက်တွေကိုထင်တယ်ပေါ့နော်သူနဲ့ဆိုကျွန်တော်6ကတော့ကြောက်တောင်ကြောက်မိတ်ကက်ကြောက်မြို့ကြောက်အဲတရေတရေတော့မတရေကြောက်ဒါဓမြကြောက်6နေအများကြီးပဲ6ပေါင်းဆို6ခဲ့ရတယ်အဲ့တော့ဒီကားမှာကျွန်တော်စင်းတော်တော်များတယ်အဲ့ဟေးဟာမှာလေအဲ့တော့ကြောက်သူ့စိတ်ထဲမှာတင်တော်မင်းစင်းလေးထိန်းထိန်းနဲ့များသွားတော့เนาะပလော့လေးတွေကကျွန်တော်တို့အများကြီးဖြစ်သွားတယ်အဲပြီးတော့လေရွှေမုံနဲ့ကက်ရက်လေးတွေ့ထားတဲ့ခါကျတော့ဓမြားနဲ့တောက်လျှောက်ဖြစ်နေတဲ့ခါမှာအတုပိနှမ်းမှာကျွန်တော်အချောက်မိုက်တယောက်တည်းပေါ့เนาะအဲအချိန်မှာကျွန်တော်တို့လောက်ွက်လေးပို့ရတာပါအဲ့တော့ကြောင့်ကျွန်တော်6ပါဂျိုဟို6ပါတာပို့ပြီးတော့အားပါတာပါเนาะအဲ့နေ့ကဆိုရင်အိုက်ကရိုက်နေမိမတို့သိစကားမပြောတော့အပြင်မှာကာရိုက်တာမိနေတော့အဲဒီကားလေးနဲ့ပတ်သက်လို့ကျွန်တော်ဟိုပါအဓိကတော့ကျွန်တော်စူးစမ်းဆိုတာတော့ဘယ်လိုကောင်းလဲဒီ character ကြီးတစ်ခုတည်းယူမမြင်စေချင်ပါဘူး။ဟို6 character ကြီးမြင်ပါကျွန်တော်6လက်မှတ်ကြီးပြလိုက်တော့ကြီးကြီးတောက်ချောက်6နေလည်းမကောင်းဘူးလေ။ဒီကောင်တယောက်ဆောင်ကောင်းပါလားဆိုတော့အမြင်မျိုးလေးမြင်စေချင်တယ်။အာဒါဒီအချောက်မမို့နောက်တချို့ဟာတွေမှာကျွန်တော် fight တယ်ဟိုဟာမျိုးနော် fighter တွေပါလုပ်တယ် fighter ဆိုတာ fighter အဲမျိုးလုပ်တယ်ဟာမျိုးတွေရှိတယ်။နောက်တစ်ခုအတီခန့်နေလုပ်တာရှိတယ်။အဲဒါမျိုးပေးနေရမှာ drama လေးတွေလောက်ထားရှိတယ်အဲ့ကမှတုံးတက်ပြီးပါဝေမမေးပါ။ဟောကင်ကြီးကဒီ character ဘောင်းဆုံးရပါလားဆိုတော့လူဖြစ်အောင်ကျွန်တော်ကြိုးစားတယ်။ cooking line ဆိုရင်ကျွန်တော် idol ပဲလေ။ तू ကဘယ်နေရာချပြချပြ तू အဆင်ပြေတယ်။ तू မှာပြင်ဆင်မှုတွေအားကောင်းတယ်။အဲ့တော့ तू ကိုကျွန်တော်ကအမြဲတမ်းလေး तू ရဲ့ဟောပညာတွေလေ့လာတယ်။ကျွန်တော်ရဲ့လမ်းပြတယောက်ပေါ့နော်ကျွန်တော်ကြည့်တယ်အမြဲတမ်း तू ရဲ့အဲ့တော့အကိုလည်းသိပါတယ်။အကိုနဲ့ကျွန်တော်လည်းနှစ်ယောက်ပေါင်းပြီးတော့ကျွန်တော်နှစ်ယောက်မင်းတာချက်တလာပိုင်းတော့မင်းသားလို့ရှိတယ်အဲမင်းသားကအလုံးမဲ့တော့ညီကိုနှစ်ယောက်ဆက်လေးပါညီကိုနှစ်ယောက်ကအဲ့လိုပေါ့ဒရမာလေးလည်းပါတယ်ဟာတာလေးလည်းပါတယ်ခင်ဗျအကိုရဲ့ဇက်ပဲကျွန်တော်သူကလည်းအရန်ချက်လို့ညီလေးမလို့အကိုကြီးလုပ်ပေးတာတဲ့သူကိုယ်တိုင်ပဲဇက်တွေကိုရေးပြီးတယ်သူကိုယ်တိုင်ပဲအကုန်လုံးဟိုပါပေါ့ဒိုက်တာတော့ကိုစောဟိုပါခေကိုစောမျိုးခေပုံမြင်ရိုက်မှာပေါ့နော်အဲကျွန်တော်တို့နှစ်ယောက်ဗာလေးလုံးလဲဆိုတာတော့အဲရိုက်တဲ့ခါကျရင်တော့ထပ်ပြီးတော့သေးစိတ်ပြောပြမယ်ဗျဒါလေးနည်းနည်းလေးပေါ့အရှိမပြောထားလဲဆိုတော့အမီးလေးကျွေးထားတာပေါ့ဟောကျွန်တော်မင်တာလောက်တော့မှာခင်ဗျ